ဘောင်းလာရှင်များအားလုံးမင်္ဂလာပါကျွန်တော်ရဲ့ vlog နဲ့ပြန်ပြန်လေးကြိုဆိုလိုက်ပါတယ်ကျွန်တော် vlog မြင်ရတာတော့ကြာပြီဗျအဒီနေ့ vlog ကတော့နည်းနည်းလေးထူးဆန်းမယ်ဘာလဲဆိုတော့ကျွန်တော်ကင်မရာအသစ်နဲ့ vlog ရိုက်တာဘာကင်မရာလဲဆိုတော့မပြောသေးဘူးချို့တွေကတော့တည်ပြီးသားပြီဒါပေမဲ့ကျွန်တော်မပြောသေးပါဘူးမှန်ကြည့်ပါတော့ဘာကင်မရာလဲဆိုတာအဲကျွန်တော်ဒီနေ့ vlog မှာsports ပွဲတစ်ပွဲသွားရမှာပေါ့နော်ဘာပေါ်လဲဆိုတော့စက်တောင်ရိုက်တဲ့စက်တောင်ပြိုင်ပွဲပါတထားတူစာကိုတည်လားမသိကျွန်တော်တို့မြန်မာနိုင်ငံအတွက်အဲသူစုတွေပါယူလာခဲ့တာလေဆိုတော့ဒီနေ့ရတယ်အာသူတို့ international ပွဲတစ်ပွဲကိုပြိုင်မှာဖြစ်ပါတယ်ရန်ကုန်မှာပြိုင်မှာမြို့ထဲဒီမြို့ထဲလမ်းမတော်အာကစက်တောင်ကွင်းမှာသူတို့ပြိုင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကအဲ့ဒီပွဲကိုတွားရမှာဖြစ်ပါတယ်ဆိုတော့အားလုံးပဲသိကြတဲ့အတိုင်းပဲကျွန်တော်က Lumis Sky နေတာဆိုတော့ကျွန်တော်တို့ sports action ကိုရိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကစင်သူတို့ပြိုင်ကွင်းရဲ့ away ကနေပြီးတော့ရိုက်ရမှာဖြစ်တယ်ပြီးတော့ကျွန်တော်တို့ Teddy Lens လို့ပါတယ်အဲ့တော့အားလုံးမသိတဲ့အတိုင်းပဲကျွန်တော်မှာ Teddy Lens မရှိပါဘူးကျွန်တော် Lumis Sky တာပါကျွန်တော် Lumis မှာ Teddy Lens ကျွန်တော်မရှိပါဘူးဆိုတော့ဒီနေ့ကိုကျွန်တော်ရိုက်မဲ့ကင်မရာကတော့ဒါကြီးနဲ့ဖြစ်ပါတယ်ဒါက D800 sorry ဒါက D810 ကိုကျွန်တော်150 600လမ်းစရိုက်မှာဖြစ်ပါတယ်ဒါကျွန်တော်ဝင်ဟားတာမဟုတ်ပါဘူးဒါကျွန်တော်ကိုအမီးမဖော်လို့သူတူကပေါ့အဲကျွန်တော်စပွန်ဆာပေးတာစပွန်ဆာပေးတယ်ဆိုတော့ဟိုဒီနေ့လက်ဆောင်ပေးရတာမဟုတ်ပါဘူးကျွန်တော်ဒီပွဲရိုက်ဖို့အတွက်ခဏငားပေးလိုက်တာပါဆိုတော့ဘက်တရီခွင့်လည်းတက်ထားပါတယ် heavy ပါအကိတ်ကြီးပါတော်တော်လေးပါတယ်ခါတယ်နာနေဆိုတော့ဒီနေ့ဘယ်လိုလာလဲမသိဆိုတော့ကျွန်တော်ဒါနဲ့ရိုက်မယ်မလေးပြီးရင်ကျွန်တော်ရဲ့လွယ်အိတ်ထဲမှာ8200တလုံးပါတယ် 2.8 အဲ့တော့ဟိုရောက်မှကျွန်တော်ကကျွန်တော်ဘယ်နေရာမှာရိုက်လို့ရမလဲပြီးတော့ lighting အခြေအနေပေါ်မူတည်ပြီးတော့2.8တောင်းရမလားဒီအရှိကြီးတောင်းရမလားဆိုတော့ဆိုပြမှာဖြစ်ပါလေ Okay အားတော့ရင်ဘာမှမရှိတော့ဘူးတောင်းမယ်ကျွန်တော်အခုဟိုမမောင်းရင်အဲကျွန်တော်ဘာဖြစ်လို့ Nikon Share 10နဲ့ရိုက်လာလဲဆိုတော့နည်းနည်းပြောပြချင်ပါလေအဲဆိုတော့ကျွန်တော်ဟိုနေ့ကဗီဒီယိုမှာ Nikon D5 D6 ပြောတော့ကဗီဒီယိုတော့ကလိုမျိုးပေါ့နော်ကျွန်တော်တို့ဒီ DSLR တွေက Sports Action Wildlife Photojournalist ဒီဆိုရင်ကျွန်တော်တုံးတယ်လို့ကျွန်တော်ပြောခဲ့ဆိုတော့အခုဒီနေ့ရိုက်มาတော့ sports photojournalism တဘောမျိုးပဲပေါ့နော် sports ပွဲကိုရိုက်လာဆိုတော့အဲ့တော့အဓိကကြတာဒီ fps မြင်ရမယ်အဲဒါမဲ့ဒီ shot 10 fps ကအာ6 fps ပဲရှိပါတယ် battery grade တက်လိုက်လို့ရှိရင်တော့ 7 fps ရပါတယ်အဲ့တော့ကျွန်တော်က 7 fps ဆိုတော့အရင်တော့မမြင်ဘူးပေါ့နော်ကျွန်တော်အရင်တော့ကင်တဲ့အာ D500 အဲ့ကောင်ဆိုလို့ရှိရင်10 fps ရပါတယ်ဆိုတော့ပုံမြန်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်မှာ loss ရဒီ shot 10ပဲရှိတော့ shot 10နဲ့ရိုက်မှာဖြစ်ပါတယ်ဟိုရောက်မှဆက်တွေ့ပါမယ်ကျွန်တော်ကားနေရာဝင်ထဲမှာမရလို့ဒီဘက်တန်းကြားလေးမှာတရရပါတယ်ခုနေလင်းပါကျွန်တော်တို့အခုဝင်ထဲရောက်ပါပြီဟိုမှာတစ်ခါသစ္စာလေ့ကျင့်နေပါတယ်ဟယ်လိုနည်းနည်းလေးအခြေအနေလေးပြောပါready la ready okay good luck ဒီကစီးကြတာလူတွေအများကြီးပါပဲကျွန်တော်ရိုက်ဖို့ပြန်လိုက်ပါအောင်မယ် please do not flash at any time others need to see တထားသူစာပွဲပြီးသွားပါပြီနိုင်သွားပါလေနောက်ပွဲရှိသေးလားနောက်ပွဲမနေ့ဖြစ်လက်ဖြစ်မှာဒီနေ့ပြီးသွားပြီနေ့ပြီးသွားပြီခဏတော့ second round တက်သွားပါဟုတ်လားခဏတော့ interview တွေသွားဖြစ်နေပါလေဒါကတော့ခန့်တူပါစက်တောင်ရိုက်ပါလေတကယ်ကြီးပါဟုတ်ကဲ့အဲ့တော့ကျောင်းတော့ junior ပါနော်ဟုတ်တယ်ကျွန်တော် junior လေးပါအေးမင်းမလို့စက်တောင်ကလေစက်တောင်ပါနေလောက်တာ
จัดตองงานตองงานตองเลยบารู้จัดตองลงกว่าโอเคบ๊ายบายบ๊ายบายบ๊ายบายน้ามาเลยบ๊ายบายมาตะท้าทุกดาวมีเดียอุ๊ไลมีนี่บาเลยตะหน้าบาเลยดูเลยมาแล้วคองเกรทูเลชั่นบาอีซูดิมาตอนนี้จะกดละบ่ะเดี๋ยวเราลาพูดเราไม่ใช่หรอกกดละบ่ะไม่ใช่ครับครับครับโอเคเราอะคือตีว่าบ่ะพี่เปลี่ยนมาတော့มั้ยဒီ vlog ကိုဒီมาပဲတင်းနေပါမယ်ပုံနေတွေ့လို့ရှိရင်ပုံနေပြင်ပြီးွားလို့ရှိရင်ကျွန်တော် page မှာဖြစ်ဖြစ်နောက်ဒီ vlog တွေဖြစ်ဖြစ်ကျွန်တော်ထည့်လိုက်ပါမယ်အားလုံးပဲတဒါနောက်ပြီးတော့ရေးလိုက်ပါမယ်တဒါ